ပြည်တော်စုရွေးကောက်ပွဲကော်မရှင်အနေနဲ့နှစ်နာတာတာဆုံးဖြတ်ပေးမယ်လို့မျှော်လင့်ကြောင်းပြည်ခိုင်ပြိုးပါတီကဒီနေ့ပြောကြားလိုက်ပါတယ်။နေပြည်တော်မှာဒီကနေ့ကျင်းပတဲ့ပြည်ခိုင်ပြိုးပါတီရဲ့သတင်းစာရှင်းလင်းပွဲမှာပြည်ခိုင်ပြိုးပါတီပြောရေးဆိုခွင့်ရှိသူတိုးဖြစ်တဲ့ဒေါက်တာနာနာလှမြင့်ကပြောကြားလိုက်တာဖြစ်ပါတယ်။နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်နဲ့ NLD ပါတီကထိပ်ပိုင်းခေါင်းဆောင်တို့ကရွေးကောက်ပွဲဥပဒေတွေကိုချိုးဖောက်တယ်ဆိုပြီးပြည်တော်စုရွေးကောက်ပွဲကော်မရှင်ကိုပြည်ခိုင်ပြိုးပါတီအပါအဝင်နိုင်ငံရေးပါတီ73ပါတီကတိုင်ကြားထားတာဖြစ်ပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးပြည်တော်စုရွေးကောက်ပွဲကော်မရှင်ရဲ့ဆုံးဖြတ်ချက်ကိုစောင့်ကြည့်နေရလို့လည်းဆိုပါရစေ။တိုင်ကြားတဲ့လူကြီးတွေကလည်းအားလုံးကျွန်တော်ပါတီကအားလုံးဆိုပါ။ဒီကကြတော့ကျွန်တော်တို့အခုလူကြီးတွေပတ်သက်ပြီးပြောချင်တာကတော့ပါတီတွေနဲ့ပတ်သက်ပြီးတော့ဆောင်ရည်မြောင်းမှာတနေ့ညကဖြစ်ဖြစ်ပေါ်မှာရှိတယ်လို့ပြောပြတတ်တာနဲ့ဆောင်ကြည့်ဖို့နေတယ်ပြောနေပါတယ်။အခုဒီကတဲ့အပေါ်မှာလည်းဒါကျေးဇူးတင်ပြီးတော့မှာနာမည်နဲ့ဆောင်ရွက်ပြီးလို့လည်းပြောချပါတယ်လို့ပြောနေတယ်ကြီးကြလို့ပါဒေါက်တာစုကြည်နဲ့ NLD ကခေါင်းဆောင်တို့ကနိုင်ငံပိုင်မီဒီယာတွေကနေဆင်းရွေးကောက်ပွဲကျင်းပဖို့နှီးကန်နေတဲ့အချိန်မှာမဲဆွဲခဲ့ရဆိုပြီးဒီကံပြိုးပါတီအပါအဝင်ပါတီစစ်တုံးပါတီကတိုင်ကြားခဲ့တာဖြစ်ပါတယ်ဒေါက်တာစုကြည်ကဂျာဘက်ရွေးကောက်ပွဲကျင်းပဖို့နှစ်ရက်အလိုမှာနိုင်ငံပိုင်မီဒီယာတို့ကနေဆင်းနိုင်ငံတော်အခြေပြမင်းငုံကိုပြောကြားခဲ့ပါတယ်အဲဒီမင်းငုံကိုနောက်တစ်ရက်မှာနိုင်ငံပိုင်မီဒီယာတွေကထပ်မံပေါ်ပြခဲ့ကြပါတယ်ဒီကနေ့ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာဆိုးရွားအခုပြောင်းကာလအတွင်းငွေကြေးအရှုပ်ရှင်းကိစ္စရနဲ့ပတ်သက်ပြီးတော့လည်းပြည်ခိုင်ပြိုးပါတီကပြောသွားခဲ့ပါတယ်ဆိုးရွားအခုပြောင်းကာလမှာဘီလီယံနဲ့ချီတဲ့ဒေသဖွံ့ဖြိုးရေးရန်ကုန်ငွေတွေကိုပြန်အပ်ဖို့ပြက်ကွက်ခဲ့တဲ့ဝန်ကြီးချုပ်တွေနဲ့ပတ်သက်ပြီးပြောသွားခဲ့တာပါအဲဒီလိုရန်ကုန်ငွေတွေပြန်အပ်ဖို့ပြက်ကွက်ခဲ့တဲ့ကိစ္စဟာပြန်မအပ်တဲ့သူတွေပဲဆိုင်ပြီးပြည်ခိုင်ပြိုးပါတီနဲ့မဆိုင်ဘူးလို့ဆိုပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတိုက်ခိုက်ပြောဆိုတာတွေအတိုင်းထက်လွန်ဖြစ်လာရင်တော့ဥပဒေကြောင်းအရတုံ့ပြန်သွားမယ်လို့လည်းပါတီကျွေးရမှုဥပိုက်ထွေကပြောကြားသွားခဲ့ပါတယ်ကျွန်တော်တို့ကတော့နောက်ပိုင်းဟာဒီမှာကျွန်တော်တို့ကိုထိခိုက်နစ်နာမှုကြီးကြီးမားမားဖြစ်လာတယ်ဆိုရင်တော့ကျွန်တော်တို့ဥပဒေကြောင်းအရဒီလိုရေးသားပြောဆိုထုတ်လွှင့်တာတွေတုံ့ပြန်သွားမှုစီစဉ်ရှိပါကြောင်းပြန်ပြရင်ကျွန်တော်ပြည်သူတို့ဒီတင်စားရှင်းလင်းပွဲဟာအစိုးရတဲ့လက်ထက်ပြည်ခံပြိုးပါတီရဲ့ဒုတိယအကြိမ်မြောက်တင်စားရှင်းလင်းပွဲဖြစ်ပါတယ်ခင်ဗျာဒီသတင်းကိုနေပြည်တော်သတင်းတော့မင်းမင်းကပေးပို့ထားတာပါ